โอ้มิโอจิเตซุนเนคลีโรชินาทองพามีเชลีเนตวยรุ่ยแลตูชินเนสีเนเซตูเปียวรีเนตมายรุ่ยแลไลรุ่ยจาเรชินเน ยาวรีโอ้กะเลงกะเลงอเมสะตวยเมงกะมวยเดอเมญญะมา ကျွန်တော်တို့မြန်မာနိုင်ငံကိုချက်တယ်လို့ဒီနိုင်ငံရဲ့အသက်ပြည့်စုံဖြစ်တဲ့မိတေယောင်တွေကိုတစ်ဖက်ကရိုးရွားလာတဲ့အခြေအနေတွေကိုဝိုင်းဝန်းကာကွယ်ကာစီကြဖို့အတွက်ကျွန်တော်ဒီတစ်ချက်လေးကိုကိုယ်တိုင်ရေးဆက်ပြီးတော့ဒီဆိုရင်းနဲ့အားလုံးကိုကျွန်တော်ပြောပြချင်တယ်